စကိုင်းတိုင်းဒေသကြီးအစိုးရဖွဲ့ရေးလမ်းညွှန်မှုဖြင့်တိုင်းဒေသကြီးလူငယ်ရေးရာကော်မတီနှင့်တိုင်းဒေသကြီးလူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်း၍လူငယ်များအလုပ်ကိုင်းခွင့်လန်းရရှိစေရေးအတွက်လက်ကျင့်ပြုစုငွေထုတ်ရေးစီမံခွင့်အရာလုပ်ငန်းခွင့်ချိတ်ဆက်ဆောင်ရွက်နိုင်ရန်အတွက်အမျိုးသမီးအလှပြင်ဒေသန်းကိုမတ်လ17ရက်နေ့မှစတင်ပြီးမတ်လ22ရက်နေ့အထိမုံဝါမြို့ပြည်သူ့အားကစားခွင့်အတွင်းရှိမိုးလုံးလေးလုံးအားကစားခန်းမတွင်ဖွင့်လှစ်တင်ကြားပေးလျက်ရှိကြောင်းသိရပါသည်။အမျိုးသမီးအလှပြင်ဒေသန်းနှင့်ပတ်သက်၍ဒေသန်းနှင့်ပြဆရာမတဦးကလည်းယခုလိုပြောကြားထားပါတယ်ရှင်။ဟုတ်ကဲ့ကျွန်မအခုဒီမှာတော့ပေါ့နော်ဒီမုံရွာနေပြီးတော့မှ makeup စကုံးတင်တန်းပေါ့အဲ့ဒါကိုတင်တန်းလက်ဖွင့်ပါဖွင့်ပေးတာပေါ့နော်ဒီမှာကျွန်မကိုဟိုဒီတင်တန်းဖွင့်ဟုတ်ကြပေါ့ဖိတ်ခေါ်ထားတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ဒီရက်ကလေးတွေပေါ့နော်အဲဒီရောက်33ရောက်ရှိပါတယ်33ရောက်ကိုကျွန်မ makeup စကုံးတောင်းဝင်ယူပြီးတော့အခုလာတင်ပေးတာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီပညာရက်ကတော့ကျွန်တော်တို့ဒီကတော့ပြောမယ်ဆိုလို့ရှိရင်ဒီစာဖို့အတွက်ဒါဟိုအသက်မွေးဝမ်းကြောင်းတစ်ခုအနေနဲ့ပေါ့နော်ဟိုဒီကဝါတက်သွားပြီးဟဲ့ဆိုလို့ရှိရင်ကိုအဲကိုမျိုးကိုရွာမှာဒါကဟိုစာရေးဒီဇိုင်းဖွင့်ပြီးတော့ဟိုစီးပွားရေးတစ်ခုအနေနဲ့ပေါ့နော်လှုပ်ရှားလို့ရတယ်ပေါ့နော်အခုကျွန်မကတော့အခြေခံတလန်းအဖြစ်နဲ့ပေါ့လာပြီးတော့သင်ပေးတာပါအဲ့တော့အခုကအခြေခံဆိုပေမဲ့လည်းပေါ့နော်ကျွန်တော်တို့အခြေခံတင်တာကအခုက12ရက်ပေါ့နော်12ရက်တင်တာပါအဲ့တော့အဲ12ရက်အတွင်းမှာအခုကျွန်မ makeup ပိုင်းဆိုင်ရာကိုလည်းကျွန်မတင်ပေးပြီးပြီစတုံးပိုင်းဆိုင်ရာကိုလည်းအခုဟိုသွားနေပြီပေါ့နော်အဲ့တော့အခုစတုံးပိုင်းကိုလည်း9ပုံလောက်ကနေပြီးတော့မှတို့အပုံ50လောက်ကိုထုံးလို့တက်အောင်လို့ပေါ့နော်ဘယ်လိုဒီပြန်ပြီးတော့ထုံးခွဲရမယ်ဆိုတာကိုအခုဒီရက်ပိုင်းမှာကျွန်တော်တင်ပေးပြီးပေါ့နော် makeup ကတော့တို့အချောတော်တော်လေးရနေပါသည်အဲ့တော့ဒါကိုတက်သွားပြီးဟိဆိုလို့ရှိရင်တော့သူတို့အတွက်ကတော့ဒါဘယ်လိုပြောလဲဆိုတော့စီးပွားရေးတစ်ခုအနေနဲ့လုံးဝပေါ့နော်စိတ်ချယုံကြည်ကြတဲ့လှုပ်ရှားလို့ရတဲ့အခြေအနေတစ်ခုကိုရောက်သွားပြီပေါ့နော်။ဟုတ်ကဲ့ကျွန်မဘက်ကလည်းဒါကိုသူတို့မတက်တက်တဲ့အခြေအနေကိုရတဲ့ရက်ကလေးကိုစူးစမ်းပြီးတော့သင်ပေးသွားမယ်လို့စဉ်းစားထားပြီးတာပြီးတော့ဟိုစိတ်ကအပြည့်နေပေါ့နော်။အဲ့တော့ makeup လည်း foundation အောက်ပိုင်းလေးတွေပေါ့နော်။ဘိုးလိုဘလုံးဘလုံးပင်နေရာမှာဘလောက်လိမ့်နေပင်နေရာမှာဘလောက်လိမ့်နေမျက်ခုံးလေးတွေဆိုလို့ရှိရင်လည်းပင်နေရာမှာအပွားပွေးလေးတွေဘလုံးရှိသွားလဲဆိုတော့အပိုင်းလေးတွေလည်းပေါ့နော်။ကျွန်မကတော့အုပ်စုဖွဲ့ပြီးတော့တင်ထားပေးပါတယ်မျက်နှာပိုင်းပေါ့နော်။ဟောသူတို့မှာသိချင်တာကတော့ဒါလေးတွေကိုမမေ့လိုက်စေချင်ပါဘူး။ဘာလို့လဲဆိုတော့ဒီပညာတစ်ခုရဖို့ဆိုတော့လွယ်ဘူးပေါ့နော်။ဒီကနေပြီးတော့ဒီပညာကိုအဲသူတို့နေစေစားခြင်းပေါ့နော်။အကောင်တော့ PC လေးနဲ့ပေါ့နော်။ဒီ PC တွေကအစဒီကနေလူကြီးတွေကနေစီစဉ်ပေးပြီးတော့ပေါ့နော်။သူတို့ကိုတင်ပေးတဲ့အတွက်ကြောင့်မလို့ပေါ့နော်။လူငယ်တွေကနေပဲတင်ဦးစားဟိုစားလို့စူးစမ်းပြီးတော့ဒါကိုတင်ပေးတယ်။သူတို့လေးတွေကလည်းစူးစမ်းကြတယ်ဝါသနာလည်းပါကြတယ်။အဲ့တော့ကျွန်မပါချင်တာကတော့ဒါကိုပြန်သွားပြီးတဲ့အချိန်မှာတော့မမေ့လိုက်ပါနဲ့လို့တော့အဓိကပြောချင်ပါတယ်။အိမ်ရောက်လို့ရှိရင်လည်းထပ်ခါထပ်ခါထပ်ခါပေါ့နော်။ဒါလေးတွေကိုစူးစမ်းပြီးတော့အခုပြောပြလိုက်တဲ့ထုံးခွဲမှုပေါင်းများစွာကိုလည်းကိုယ်ဉာဏ်လေးနဲ့ကိုယ်ကားပြီးတော့ပေါ့နော်ထုံးခွဲကြည့်ကြပါ။ဒီအတတ်ပညာလေးနဲ့သူတို့လှူစားနေကြတဲ့အောင်မြင်နေတယ်ဆိုတာလေးနဲ့အတန်လေးကိုလည်းကျွန်မကြားချင်ပါတယ်ပေါ့နော်။ဟုတ်ကဲ့ပါရှင်။ဒီဇင်နန်းကိုမတ်လ17ရက်နေ့မှာ22ရက်နေ့အထိစာရင်းလက်တွေတင်ကြားပို့ချပေးလျက်ရှိပြီးတင်နန်းသူ33ဦးတက်ရောက်တင်ကြားလျက်ရှိကြောင်းသိရပါတယ်။တင်နန်းသူတို့ဦးမှလည်းယခုလိုမျိုးဝမ်းသာပီတိစကားကိုပြောကြားထားပါတယ်။ညောင်မှာဒီတင်တဲ့ဟိုစုံထားတာတက်တာပေါ့နော်ဆံမတင်ပြီးထားတဲ့ပညာရည်နဲ့လည်းဒီညနောက်ချရဲ့တစ်ချက်ပူကားကိုစောက်ပေါ့ပါတယ်ဒီတင်တဲ့လောက်ပေါ့နော်တမရဒီညခေါင်းဆွဲရဲ့အခြေအနေဒါမှမဟုတ်စလုံးထောင်းရဲ့အခြေအနေကလည်းတက်တယ်ပေါ့နော်အဲဆံမတင်ပြီးထားတဲ့ဒီညခေါင်းဆွဲနည်းစလုံးထောင်းရဲ့အခြေအနေနဲ့ဒါမြင်လိုက်ရုံနဲ့ပေါ့နော်တက်တော့တက်တော့ကြောင်းလို့နောက်ပိုင်းချရဲ့ပူရောကားကိုစောက်ပေါ့နော်ဒီတရင်ကိုမောဟခံပြတိုင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှာဇိုက်ကူးပေးဖို့တာဖြစ်ပါတယ်ရှင်။